Hello ပဲမင်္ဂလာပါဒီနေ့မှာကျွန်တော်ပြပြချင်တာက tip လေး3ခုရှိတယ်ပထမ tip တစ်ခုကကြတော့ Android phone တွေမှာကျွန်တော်တို့ call recording လုပ်တယ်ဆိုရင် recording လုပ်နေပါတယ်ဆိုပြီးတော့တစ်ဖက်မှာသွားပြီးတော့ပြောနေတဲ့ recording announcement ပေါ့နော်အဲ့ဒါကြတော့ Oppo တို့ Realme တို့ Xiaomi global phone တွေမှာဆိုရင် Google ရဲ့ original call app မှာပေါ့နော်အဲ့လိုမျိုး announcement လုပ်တာတွေရှိတယ်အဲ့ဒါလေးကိုပိတ်နီးပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ Xiaomi phone တွေမှာနောက်ပိုင်းပြင်ပ application ပေါ့နော်Google က application မဟုတ်ဘဲနဲ့ပြင်ပ application သွင်းရင်ဒီပုံလိုမျိုးပြနေတာပေါ့နော် application ကိုသွင်းလို့မရဘူးဖြစ်နေတာကိုသူ account password ပြန်တောင်းတာကို account password မတောင်းအောင်လုပ်တဲ့နည်းရဲ့နောက်တစ်ခုကကြတော့ကျွန်တော်တို့ iPhone တွေမှာဒီဖုန်းပြောနေတော့ပေါ့နော် screen lock ပေါ့ side button ကိုနှိပ်လိုက်တာနဲ့ screen lock ချလိုက်တာနဲ့ဖုန်းပါလိုက်ကျသွားတာအဲ့ဒါဆိုတော့ screen lock ချလိုက်လေဖုန်းမကျသွားအောင်ပိတ်နည်းလေးကိုပြောချင်ပါတယ်အဲ့ဒါဆိုတော့ကျွန်တော်လည်းအတူတူတစ်ချက်လိုက်ကြည့်ရအောင်အဲ့တော့ပထမတစ်ချက်ပေါ့နော် call recording လုပ်နေပါတယ်ဆိုတာကိုတစ်ဖက်မှာမကြားအောင်ကျွန်တော်တို့အရင်ဆုံးပိတ်ကြည့်မယ်အဲ့ဆိုတော့ဘယ်လိုဖုန်းတွေမှာဖြစ်တယ်လဲဆိုတော့ဒီ Google ရဲ့ original dialer သုံးထားတဲ့ global အလုံးတွေ Realme တွေ Oppo တွေနောက်ထပ်ဖုန်းတွေမှာအဲ့လိုမျိုးဖြစ်တယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့အရင်ဆုံး Play Store ကိုတစ်ချက်သွားပေးမယ်เนาะ Play Store ကိုရောက်ပြီဆိုတော့ကျွန်တော်တို့ TTSLEHH เนาะဒီ app လေးကိုတစ်ချက်ကျွန်တော်တို့ install မောင်းပေးပါမယ်โอเคเนาะဒီ app လေး install မောင်းပြီးတော့ကျွန်တော်တို့ setting တွေကိုတစ်ချက်သွားပေးမယ်เนาะ setting တွေကိုသွားမယ်ပြီးရင်ကျွန်တော်တို့ language ကို search ကနေပဲတစ်ချက်ရှာပေးမယ်เนาะအဲ့မှာ language တွေကိုကျွန်တော်တို့တစ်ချက်နှိပ်ဝင်ပေးမယ်အဲ့မှာကျွန်တော်တို့ဒုတိယပေါ့เนาะ language and import ဆိုတဲ့စာလေးတွေ့မယ်เนาะ text to speech အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးမယ်เนาะနှိပ်ပြီးရင်ကျွန်တော်တို့ဒီ remember my choice မှာ TTSLEHH ပေါ့เนาะအဲ့ဒါလေးတစ်ချက်ရွေးပေးမယ်ပြီးရင်တော့ကျွန်တော်တို့ preferred engine ပေါ့เนาะ preferred engine ကိုတစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ TTSLEHH เนาะအဲ့ဒါလေးကိုအမှန်တစ်ချက်နှိပ်ပြီးတော့အမှန်ကြည့်ချင်မယ် okay လေးပေးမယ်เนาะအဲ့လိုမျိုးပေါ့ဒီ TTSLEHH ဆိုတဲ့ဟာလေးကဒါအမှန်ချက်လေးပြသွားပြီဆိုရင်တော့ဒါကျွန်တော်တို့ call recording ဖမ်းနေပါတယ်ဆိုတာကိုတခြားဖုန်းမှာသွားပြီးတော့announce မဖြစ်တော့ဘူးပေါ့နော်အဲဆိုရင်ကျွန်တော်တို့အဲ့လိုလုပ်ပြရတဲ့ call dialer software လေးကို clear data လေးတော့တစ်ချက်เนาะဒီပုံလေးအတိုင်း clear data လေးတော့ပြန်လုပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ပထမအချက်တော့အောင်မြင်ပါပြီဒုတိယတစ်ချက်အနေနဲ့ကတော့ Xiaomi phone တွေ MIUI 12.5 တို့ 13 တို့မှာဒီပြင်ပ application ပေါ့နော် Play Store application မဟုတ်ဘဲနဲ့ပြင်ပ APK သွင်းရင်သွင်းလို့မရဘူးဒီလိုပုံလေးဖြစ်နေတာလေးကိုကျွန်တော်တို့စစ်ကြည့်ရအောင်เนาะဒါအခုနောက်တစ်ခုကကြောက်ကျွန်တော်တို့ဒီ application သွင်းရင်သွင်းလို့မရတာလေးပေါ့နော်အခုဆိုရင်ကျွန်တော်ဒါ Messenger app ကိုတစ်ချက်သွင်းဆန်းကြည့်မယ်เนาะ Messenger app ကိုကျွန်တော်တို့install လေးမောင်းကြည့်မဲ့အချိန်မှာ prepare install လုပ်တယ်ပြီးရင်ကျွန်တော်တို့ခါတိုင်းလိုပဲ don't show again အမှန်ကြီးချိပြီးတော့เนาะအလောင်းကိုနှိပ်တဲ့အချိန်မှာဒီလိုမျိုးကြီးတက်လာတယ်เนาะဒီလိုမျိုးတက်ပြီးတော့ Messenger ကိုကျွန်တော်သွင်းလို့မရဘူးဘာလို့လဲဆိုတော့ကျွန်တော် Messenger ကိုတခြား website တစ်ခုကနေတွားပြီးတော့ down ထားလို့အဲ့အနေထားမှာကျွန်တော်တို့ဒီတရုပ်စာလေးပေါ့เนาะဒီတရုပ်စာလေးကိုနှိပ်ကြည့်ရင်လည်း Mi account password တောင်းတယ် Mi account password ထည့်ပေးလိုက်တော့ရနိုင်တယ်အဲ့ဒါဆိုတော့ကျွန်တော်တို့ပိတ်နည်းပေါ့เนาะပိတ်ဖို့အတွက်ဒီအပေါ် down က setting icon လေးကိုတစ်ချက်နှိပ်ပေးမယ်เนาะနှိပ်ပြီးတော့ဒီတရုပ်စာနဲ့ပဲเนาะဒီမှာကျွန်တော် underline ပြထားတဲ့ line လေးကိုတစ်ချက်ဆက်နှိပ်ပေးမယ်ပြီးတော့ဒီမှာ on နေတဲ့ဟာလေးကိုဒီမှာเนาะတစ်ချက် off เนาะ turn off ပေါ့เนาะဒီမှာအပြာရောင်စာလေး turn off တစ်ချက်နှိပ်ပေးပါအဲ့မှာ Mi account ထည့်ထားတဲ့ message တွေက Mi account password လာတောင်းလိုက်မယ်เนาะ Mi account မထည့်ထားတဲ့ message တွေကတော့ဒီမှာ off မှာအဲ့ဆိုအခုကျွန်တော် Mi account password လေးတစ်ချက်ရိုက်ထည့်လိုက်တော့မယ်เนาะ Mi account password ရိုက်ထည့်ပြီးတော့ကျွန်တော်တို့ okay ပေးလိုက်မယ်ပြီး check-in password ဖြစ်တယ်ဒါဆိုရင်တော့ဒါလေး off သွားပြီเนาะဒီ setting လေး off သွားပြီဆိုရင် message ကိုခဏတော့သွင်းလို့မရတဲ့ app ကိုတော့တစ်ချက်နှိပ်ပြီးတော့ပြန်သွင်းဆန်းကြည့်မယ်ဒါ prepare install လုပ်တယ်ပြီးတော့ install ခလုတ်လေးပေါ်သွားပြီပေါ့เนาะအဲ့ install ခလုတ်လေးကိုတစ်ချက်နှိပ်ပြီးတော့ဒါ installing ကျွန်တော်တို့မောင်းသွင်းလို့ရပါပြီဒီเนาะအဲ့ဒါဆို launch လုပ်လိုက်ရင်ဒါကျွန်တော်တို့ Messenger app လေးသွင်းလို့ရပါပြီเนาะအဲ့ဒါကျွန်တော်တို့ Xiaomi နောက်ထပ် version တွေမှာဒီလိုမျိုးတွင်း app တွင်းလို့မရဘူးဆိုပြီးလာမေးနေတဲ့ message တွေအတွက်ပေါ့နော်အဲဆိုစစ်ပြောပြချင်တာကျတော့ဒီ iOS တွေမှာပေါ့နော်ဖုန်းပြောနေတော့ကျွန်တော်တို့ screen lock တစ်ချက်ချလိုက်မိတာနဲ့
ဖုန်းပြောနေတော့ screen lock တစ်ချက်ချလိုက်မိတာနဲ့ဖုန်းကကြသွားတာလေးရှိတယ်เนาะအဲ့ဒါလေးကိုဆက်ပြောပြချင်ပါတယ်အဲ့ဆိုတော့အဲ့ဒါလေးပိတ်ဖို့อ่ะเนาะကျွန်တော်တို့အရင်ဆုံး setting ကိုတစ်ချက်သွားပြီးမယ်เนาะ setting ကိုသွားပြီးရင်ကျွန်တော်တို့ဒီပုံထဲအတိုင်းပဲ accessibility လေးကိုတစ်ချက်ဆက်သွားပြီးမယ်အဲ့ဒီအဆင့်ကျွန်တော်တို့ touch ပါเนาะ touch ကိုသွားပြီးတော့မှအောက်နံလေးမှာ prevent lock to encore เนาะ prevent ဆိုတာကာကွယ်တာပေါ့အဲ့ဆိုတော့ lock ချလိုက်တာနဲ့ encore ဖြစ်တာကိုကာကွယ်တဲ့ဒီ step လေးကျွန်တော်တို့ iOS 16မှာ on လို့ရသွားတဲ့အတွက်ဒါလေး online မယ်ဆိုရင်ကျွန်တော်တို့ဖုန်းပြောနေရင် messenger call ခေါ်နေရင်သို့မဟုတ် iMessage ခေါ်နေရင်ねကျွန်တော်တို့ lock ချမိတယ်ဆိုရင်ဖုန်းက encore ပေါ့နော်ကြာသွားမှာမဟုတ်တော့ပါဘူးအဲ့ဒါဆိုတော့ကျွန်တော်တို့ဒီနေ့မှာ3ချက်ပြလိုက်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲမိတ်ဆွေတို့အားလုံးပဲဘေးကင်းလုံခြုံကြပါစေ be safe မိတ်ဆွေဖုန်း software ပိုင်းဆိုင်ရာအားနည်းနေပါသလားဟိုးဟာတငယ်ချင်းဘာရီမိုင်းနေရတော့စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့မီအကောင့် log solution group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာငါတောင်အရင်လာဝင်ပြီးတော့တော်တော်လေးအဆင်ပြေတယ်တငယ်ချင်းကြီးဒီ post ရဲ့အောက်မှာ link လေးကိုနှိပ်ပြီးတော့ဘာသင်ခန်းစာတွေတင်ထားလဲဆိုတာဝင်ကြည့်လိုက်တော့တငယ်ချင်းမင်းအဆင်မပြေဖြစ်နေတဲ့အပိုင်းတွေပါရင်ဝင်လေ့လာပေါ့ကွာအေးကွာလမ်းညွန်ပေးလို့ကျေးဇူးပါတငယ်ချင်းဟာငါအခုပဲကြည့်ပြီးတော့ group join လိုက်တော့မယ်ဟုတ်တယ်တငယ်ချင်းကိုရိုနာကာလဆိုတော့အိမ်ထဲကနေအိမ်ပြင်ထွက်စရာမလိုပဲနဲ့ update သင်ခန်းစာတွေကိုလေ့လာလို့ရအောင်စီစဉ်ပေးထားတယ်လို့ပြောတယ် update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာ video file တွေလည်းပါတယ်ဟာနောက်ပြီးဈေးနှုန်းကိုလည်းအကုန်လုံးအဆင်ပြေအောင်ကွာ9000ကနေ2000ခွဲထိချပေးထားသေးတယ်တငယ်ချင်းမင်းဘာလို့စောင့်နေမှလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့